ရခိုင်သတင်းအချင်းတွေဘက်မှဆိုရင်ကြောက်ဖြူနဲ့မြို့တော်စစ်တွေကစစ်ရေးလှုပ်ရှားမှုတွေကိုတင်ပြရမှာပါဒေသတွင်းသတင်းတွေအရကြောက်ဖြူမြို့နယ်တစ်ပုတ်တောင်တိုက်နယ်မှာရှိတဲ့ဒညဝတီရေတပ်ဌာနချုပ်နားမှာရှိတဲ့ကြေးရွာတွေမှာအဓိကတိုက်ပွဲဖြစ်နေတာပါအခုချိန်ထိဆိုရင် AA ကကာကင်းတချို့ကိုသိမ်းပိုက်နိုင်ပြီးစစ်တပ်က drone တွေလက်နက်ကြီးတွေ Navy တွေအပြင်လေကြောင်းကနေပါတိုက်ခိုက်နေပြီးမတ်လ6ရက်နေ့မှာနေအိမ်190လောက်ရှိတဲ့ဦးကင်းကြေးရွာဟာရွာလုံးကျွတ်နေပါမီးလောင်ခဲ့ရတဲ့အကြောင်းဒေသခံတွေကပြောပါတယ်။ဒါအပြင်ဒညဝရီရေတပ်နဲ့10မိုင်ဝန်းကျင်အကွာမှာရှိတဲ့ကြေးရွာတွေဖြစ်ကြတဲ့စိုင်ချုံတစ်ပုတ်တောင်ရှောက်ချောင်းစီမော်ကတ်တပြေပြားတဲအပအဝင်ကြေးရွာပေါင်း20ဝန်းကျင်လောက်ကဒေသခံတွေထွက်ပြေးနေရပြီး DVB ရဲ့ data တင်ကပေးပို့လာတဲ့အချက်လက်တွေအရဆိုရင်သိန်းရှောင်ရသူက1000ခွဲနီးပါးရှိနေပါပြီ။ဒီလိုအခြေအနေတွေအောက်မှာပဲဖေဖော်ဝါရီ28ရက်မှာတော့ရန်ကုန်လေဆိပ်ကနေတဆင့်ကြောက်ဖြူမြို့ကိုတရုတ်ကြေးစားစစ်သားတချို့ရောက်လာတယ်လို့နီးစပ်သူတွေကလည်းပြောကြပါတယ်။ကြောက်ဖြူမှာခြေလိန်ခြေမြန်တပ်ရင်းတွေအနေနဲ့ခမရ943 942ခလာရ34နဲ့ရဲတပ်ရင်း32တို့ရှိကြပြီးရခိုင်မှာအကြီးဆုံးရေတပ်ဌာနချုပ်အခြေစိုက်ထားတာဖြစ်ပါတယ်။ကြောက်ဖြူအလားတူပါပဲစစ်တွေမြို့နယ်ထဲမှာလည်းဂန်းကော့ကျွန်းရွာမှာအခြေစိုက်တဲ့စစ်ကောင်စီတပ်က drone တွေနဲ့ဘုံကျဲလို့မတ်လ6ရက်နေ့မနက်ပိုင်းမှာပဲဝါဘိုကျွော်မှာရှိတဲ့နေအိမ်40နီးပါးမီးလောင်ခဲ့ရတယ်လို့ရွာကန်ကပြောပါတယ်။စစ်တွေမှာလည်းမြို့အနားဝန်းကျင်တပ်ရင်းတွေအနားမှာရှိကြတဲ့ကြေးရွာတွေအပြင်မြို့နယ်ချင်းထိစပ်နေတဲ့ပေါက်တော်ပုံနှကျွန်းနဲ့ရတေးတောင်မြို့နယ်အဆက်တွေမှာနေထိုင်ကြတဲ့ဒေသခံတွေပါစစ်ရှောင်နေရကြောင်းသိရပါတယ်။